ဆမ်းပြည်နယ်ရှေးပိုင်းမိုင်းအောင်ခရိုင်မိုင်းမြို့ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနကကျင်းပပြုလုပ်တဲ့ကလေးလူထုမှပတ်ပြောင်းရေးအသိပညာပေးတော်ရှိဆွေးနွေးပွဲကိုယနေ့နံနက်ပိုင်းကအဆိုပါရုံးရံဒုတိယခြေပြုဘူဌာနစီဝေးခမ်းမှာကျင်းပပြုလုပ်ခဲ့ကြပါတယ်ဆွေးနွေးပွဲမှာပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနမြို့ဦးစီးမှုဦးအားချနဲ့ရုပ်တံကျွမ်းကျင်သုံးဦးနေဝင်းတို့ကယခုလိုပဲဆွေးနွေးခဲ့ကြပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့ကျင်းပမယ့်တောက်ရှိုးလေးကတော့ကလေးရလုံသမားပေါပြောင်းရင်အသိပညာပေးတောက်ရှိုးပဲဖြစ်ပါတယ်ခင်ဗျာကမ္ဘာကလေးရလုံသမားပေါပြောင်းရင်နေ့ကိုဇွန်လ12ရက်နေ့ဟာကမ္ဘာကလေးရလုံသမားပေါပြောင်းရင်နေ့ပဲဖြစ်ပါတယ်နေ့စဉ်ဇွန်လ12ရက်နေ့ကိုကမ္ဘာကလေးရလုံသမားပေါပြောင်းရင်နေ့အဖြစ်ပြပဆိုင်ရကလေးရလုံသမားရေးရ IO က2012ခုနှစ်ဇွန်လ12ရက်နေ့ကစတင်သတ်မှတ်ခဲ့ပြီးဦးတီချက်အကြောင်းအရာခေါင်းစဉ်တစ်ခုစီကိုနေ့စဉ်သတ်မှတ်ကကမ္ဘာနိုင်ငံတိုင်းတွင်ကလေးရလုံသမားပေါပြောင်းရင်အခမ်းအနားများအထက်အမှတ်လှူရှာမှုများကိုကျင်းပလာခဲ့တာဖြစ်ပါတယ်အလားတူမြန်မာနိုင်ငံရှိ IO ဆက်သွယ်ရေးညှိနှိုင်းရုံးအနေဖြင့်ကလေးရလုံသမားပေါပြောင်းရင်လှူရှာမှုကာလကိုလည်း2020ပြည့်နှစ်ဇွန်လ12ရက်နေ့ကနေစတင်ပြီးတော့စက်တင်ဘာလ30ရက်နေ့အထိသတ်မှတ်ထားပြီးလှူရှာမှုများအဖြစ်သတင်းစာရှင်းလင်းပွဲတွေသတင်းထုတ်ပြန်မှုတွေပြုလုပ်ပြီးလူမှုမီဒီယာများဖြစ်တဲ့ကျွန်တော်တို့ဒီ Facebook တွေ Twitter အပါအဝင်အခြားသောမီဒီယာ website ကနေစအသိပညာပေးခြင်းတွေထုတ်ပြန်ကြေညာချက်တွေပြုလုပ်ခဲ့ပါတယ်။တိုင်းဒေသကြီးနေပြည်တယ်များမှာလည်းဘေပုတ်များ site ထူခြင်း poster များ site ထူခြင်း TV နဲ့ radio များမှသတင်းကလေးရလုံသမားပတ်ပြောင်းဆက်လန်းသူများထုံးဝင်ပြသခြင်းနဲ့အတူရန်ကုန်မြို့ရှိအပိပိဆိုင်ရာသက်ဆိုင်သည့်နေရာများတွင်လည်းဓပုံပြပွဲတွေပြုလုပ်တဲ့လှူဆောင်စီစဉ်ထားတာတွေကိုပြုလုပ်ပါတယ်။အဲ့ဒါတွေအားလုံးကိုကျွန်တော်တို့ဒီကလေးရလုံသမားအလုသမားလူဝင်မှုကြီးကြပ်နေပြီးသူရဝန်ကြီးဌာနအလုရှင်အဖွဲ့အစည်းများနဲ့အလုသမားအဖွဲ့အစည်းများကပူးပေါင်းပါဝင်လှူရှာမှုများကိုဆောင်ရွက်လည်ရှိပါမြန်မာနိုင်ငံကလေးအလုသမားပတ်ပြောင်းရေးဆိုင်ရာအမျိုးသားကော်မတီရဲ့ရည်ရွယ်ချက်စီမံချက်နဲ့အလုဆောင်ချက်များကိုကျွန်တော်လေ့လာကြည့်မယ်ဆိုရင်ကလေးအလုသမားများအားအစိုးရဆုံးပုံစံဖြင့်ခိုင်းစင်ခြင်းမှအစပြုကကလေးအလုသမားခိုင်းစင်မှုမှပတ်ပြောင်းသွားရန်ဒါမှမဟုတ်ရွနေသွားရန်လှူဆောင်ပေးရတဲ့အခြေအနေကောင်းတဲ့နီလန်မန်ပေါ်ကိုရောက်ရှိနေပြီပဲဖြစ်ပါတယ်အမျိုးသားရဲ့အတွက်အခြေအနေကောင်းတဲ့လမ်းကြောင်းမှန်ပြောင်းရရှိနေပြီဖြစ်ပါတယ်အမျိုးသားကော်မတီတီရင်းလုံငါတောင်းများကိုကိုဗစ် -19 ကာလမတိုင်မီကပင်စတင်လှုပ်ဆောင်ခဲ့တာဖြစ်ပြီးကိုဗစ်ကာလအတွင်းနဲ့အနာဂတ်တွင်လည်းရည်မှန်ချက်ပါစီမံချက်အရအောင်မြင်ရေးအတွက်ဆက်လက်လှုပ်ဆောင်သွားမှာဖြစ်တာကိုချမှတ်ထားတာကိုတွေ့ရမှာဖြစ်ပါတယ်လေလုံမပပြရေးဆိုင်ရာဥပဒေပါအကြောင်းအရာများကိုဆင်းနေတော့မှာဖြစ်ပါတယ်ကလေးလုံသမားနဲ့ပတ်သက်ပြီးအပြီးပြဆိုင်ရာလုံသမားရေးအဖွဲ့အရာဝေးရအသေးပဲဖွင့်ဆိုချက်တရားဝင်အလုတ်လုတ်ကင်နေတော့အနေဆုံးအသက်ရွယ်အောင်ရှိရအလုတ်လုတ်ကင်နေသည့်ကလေးများကို၎င်းသို့မဟုတ်အသက်ရွယ်ရတရားဝင်အလုတ်လုတ်ကင်ခွင့်ရတော့လဲ၎င်းတို့၏ကျန်းမာရေးဘေးအန္တရာယ်ရှိရေးဖွံ့ဖြိုးတိုးတက်ရေးသို့မဟုတ်ပညာသင်ကြားရေးတို့ထိခိုက်စေသည့်အလုတ်တွင်လုတ်ကင်နေရသည့်ကလေးများကိုတော့ဆိုပါတယ်မြန်မာနိုင်ငံ၏ဥပဒေများတွင်ကလေးနှင့်ပတ်သက်၍ကလေးသူငယ်ခွင့်ရဆိုင်ရာဥပဒေ2019ခုနှစ်1952ခုနှစ်ခွင့်ရနှင့်အလုတ်ပရဲ့ဥပဒေ2016ခုနှစ်ဆိုင်ရာနှင့်အလုတ်ဌာနများဥပဒေနှင့်လူကုန်ကူးမှုတားဆီးကာကွယ်ရေးဥပဒေတို့တွင်လက်သူငယ်နှင့်ပတ်သက်သည့်အခွင့်အရေးနှင့်ကာကွယ်ဆောင်ရှောက်သည့်ပြဋ္ဌာန်းချက်များပါရှိပါသည်။လက်လုံသမားနှင့်ပတ်သက်၍မြန်မာနိုင်ငံ၏အလုတ်သမားဥပဒေများတွင်အသက်14နှစ်ပြည့်ပြီပါကဆရာဝန်၏အလုတ်လုပ်ရန်တင့်လျော်ကြောင်းဈေးထောက်ခံချက်ဖြင့်စတင်လုပ်ကိုင်နိုင်ကြောင်းအသက်16နှစ်17နှစ်အကြားကလေးများမှဆရာဝန်၏ထောက်ခံချက်ပါရှိမှာကအသက်14နှစ်16နှစ်ကြားကလေးလုံသမား၏တစ်နှစ်အလုတ်ချိန်၄နိုင်တာခွင့်ပြုထားကြောင်းညနေ6နာရီနောက်တစ်နေ့နံနက်6နာရီအကြားခိုင်းစစ်ခြင်းမရှိကြောင်းခွင့်ရအလုပ်ပိတ်ရများကိုလည်းလူကြီးအလုပ်သမားကဲ့သို့ခန်းစားခွင့်ရှိကြောင်းပြဋ္ဌာန်းခြင်းဖြစ်ပါသည်။ဆိုရစွာပုံစံဖြင့်ခိုင်းစစ်ခြင်းတွင်ကလေးသူငယ်များမြကြုံပြုခံရခြင်းလူကုန်ကူးခံရခြင်းစီးပွားရေးအရလိမ္မာဆိုင်ရာအမျက်ထုတ်ခြင်းမူရစေဝါထုတ်လုပ်ရာရောင်းဝယ်လုပ်ကင်စေခြင်းလက်နက်ကင်ပဋိပက္ခတို့တရားမဝင်လုပ်ငန်းများအသုံးပြုခြင်းများပါဝင်ကြောင်းပြောကြားရင်းညွှန်ချိုးရပါခင်ဗျာ။တရင်ရိုက်ကူးပေးဖို့သူကျွန်တော်ကိုနိုင်ပါ